အားလုံးပဲမင်္ဂလာပါ။အားလုံးပဲမင်္ဂလာပါ။ပြောနေကြစကားအတိုင်းပြောရမယ်ဆိုရင်တော့လဒ်ကိုတောင်းထင်အကောင်းတွေသိမ့်မြင်ပြီးမနက်ဖြန်တပတ်စင်ကာပူကျော်တက်မယ်ဆိုတဲ့မျှော်လင့်ချက်တွေနဲ့ NLD ကိုမဲပေးခဲ့ကြတဲ့စီမံအလိန်ခံရတဲ့ပြည်သူလူထုကြီးခင်ဗျာ။အားလုံးပဲမင်္ဂလာပါ။ပြောနေကြစကားအတိုင်းကျွန်တော်ထပ်ပြောပါမယ်။လဒ်ကိုတောင်းထင်အကောင်းတွေသိမ့်မြင်ပြီးမနက်ဖြန်တပတ်စင်ကာပူကျော်တက်မယ်ဆိုတဲ့မျှော်လင့်ချက်တွေနဲ့ NLD ကိုမဲပေးခဲ့ကြတဲ့စီမံအလိန်ခံရတဲ့ပြည်သူလူထုကြီးခင်ဗျာကိုဇော်နိုင်ကိုဝင်းဂျွန်စမစ်ဂျွန်ထိုက်မာဆဲလိုပြီးသွားလို့ရှိလို့ရှိရင် Apple K ဖီမိုလူတောင်နေဝင်းထွန်မောက်ရခိုင်တစိမ့်နဲ့ပေါ့နော်ဒုက္ခတာလီစွာအာကိုမောင်အောင်ချမ်းမြေအဲစိနေရောက်နေချစ်သူရှင်အဝေးကိုရောက်နေတယ်အဘယ်ကိုရောက်နေလဲအချစ်ဆိုတော့တယောက်ရှိတယ်မောင်မောင်မန်ဒီတာလီစွာပါအမျိုးအမျိုးပေါ့နော်အဲထားပါတော့ကျွန်တော်တို့ကအခုကဟိုဝူဟန်ဟိုတရုတ်နိုင်ငံကကိုရိုနာဗိုင်းရပ်စ်တီနဲ့ဘာတွေနဲ့အကုန်ရှုပ်ရှက်ခတ်နေတဲ့အချိန်ပေါ့ကျွန်တော်ပြောပါမယ်ရောက်ခမစပားပေါက်စည်းဆိုတဲ့အတိုင်းပေါ့ကျွန်တော်အခုခင်ဗျားတို့ကိုရှင်းပြမယ့်ကိစ္စကရောက်ခမစပားပေါက်စည်းပဲအဲ့ဒီကိစ္စက ICJ ပြဿနာပေါ့ခင်ဗျားတို့ကိုကျွန်တော်စပြီးတော့မေးပါတယ်ဂုံတူးဘယ်နှခုပါမလဲစမေးတယ် YK ကိုမြင့်အောင်ပေါ့နော်အမိုးလွန်ဂုံတူးဘယ်နှခုပါမလဲဆိုတော့ပွန့်ပွန့်လင်းလင်းပြောလို့ရှိရင်ဂုံတူးကအကုန်ပါသလောက်ရှိပါတယ်ဒီ ICJ အရေးနဲ့YK ဟို ICJ အရေးနဲ့ပတ်သက်လို့ရှိရင်အစိုးရကပော့ပော့တန်တန်တအားလုပ်တယ်ထပ်ပြောပါဦးမယ်နော် ICJ အရေးနဲ့ပတ်သက်လို့ရှိရင်အစိုးရကပော့ပော့တန်တန်တအားလုပ်တယ်ကျွန်တော်တငယ်ချင်းလို့ကျွန်တော်မပြောပါဘူးကျွန်တော်မိတ်ဆွေတွေပေါ့ကျွန်တော်ဆရာတွေပေါ့ကျွန်တော်မိတ်ဆွေတွေကျွန်တော်ဆရာတွေဒီလူတွေကိုကျွန်တော်မေးကြည့်တဲ့အခါမှာကျွန်တော်တို့ဗမာစစ်တပ်နဲ့အောင်ဆန်းစုကြည်အစိုးရရင်ဆိုင်နေရတဲ့ပြဿနာဟာကျွန်တော်တို့ထင်ထားတာတွေထက်ကျွန်တော်ထပ်ပြောဦးမယ်နော်ကျွန်တော်တို့ထင်ထားတာဒီထက်အစပေါင်းများစွာဆိုးပါတယ်အဲ့ဒီအပြင်မှာမှကျွန်တော်စပြောသလိုရိုဟင်ဂျာတွေနိုင်တာမဟုတ်ဘူးဗမာပြည်သူတွေနိုင်နေဆိုတာကိုဗမာပြည်သူတွေသိဖို့တည်ချာချာလိုအပ်တယ်ကျွန်တော်ထပ်ပြောပါဦးမယ်နော်ရိုဟင်ဂျာတွေနိုင်တာမဟုတ်ဘူးဗမာပြည်သူလူထုနိုင်နေဆိုတဲ့ကိစ္စကိုဗမာတိုင်းရင်းသားတွေရိုးရိုးသားမှန်ဗမာတိုင်းရင်းသားတွေနော်ရိုးရိုးသားမှန်ဗမာတိုင်းရင်းသားတွေတခြားသောမျိုးနွယ်စုတွေတိုင်းရင်းသားတွေအားလုံးတည်တည်ချာချာသိဖို့လိုတယ်မနေ့ရပဲတည်င်းနေရတက်လာပြီကျွန်တော်ဘယ်သူမှမဆွဆွဲဘူးရိုဟင်ဂျာရွာကိုလက်နက်ကြီးကျလိုက်ပြီဆိုတာ ਨੇ ကျွန်တော်ထပ်ပြောဦးမယ်နော်ရိုဟင်ဂျာရွာကိုလက်နက်ကြီးကျလိုက်ပြီဆိုတာ ਨੇ အစိုးရမှာတာဝန်ရှိတယ်ရိုဟင်ဂျာရွာကိုလက်နက်ကြီးကျလိုက်တာ ਨੇ အစိုးရမှာတာဝန်ရှိတယ်ဆိုတာကိုအစိုးရကတည်တည်ချာချာသိတယ်စစ်တပ်ကတည်တည်ချာချာသိရဲ့တည်တည်ချာချာမသိတာကပြည်သူတွေခမားတို့ပြည်သူတွေကအစိုးရလိန်ထားတဲ့ကိစ္စကိုခမားတို့ခံနေရတယ်2008အခြေခံဥပဒေကြောင့်ငါတို့ဘာမှလုပ်လို့မရဘူး25ရာခိုင်နှုန်းစစ်သားတွေပါနေလို့ငါတို့ဘာမှလုပ်လို့မရဘူးပြည်သူတွေကလည်းငါတို့ရွေးချယ်တင်မြှောက်ထားတဲ့အစိုးရငါတို့အစိုးရ
ခမားတို့အစိုးရလေခမားတို့တင်မြောက်ထားတဲ့အစိုးရအခြေခံဥပဒေ2008အခြေခံဥပဒေတွေ25ရာခိုင်နှုန်းနဲ့အဲ့ဒါတွေအကုန်လုံးနိုင်ငံတကာဂရုမစိုက်ဘူးခမားတို့ကခမားတို့ဗမာပြည်ထဲမှာဘာဖြစ်ဖြစ်မဖြစ်ဖြစ်ခမားတို့ဗမာပြည်ထဲမှာဘာဖြစ်ဖြစ်မဖြစ်ဖြစ်အဲ့ဒါတွေဂရုမစိုက်ဘူးနိုင်ငံရက်ချားကနိုင်ငံတကာကကြည်တာကငါတို့ချမှတ်ထားတဲ့ငါတို့ထုတ်ထားတဲ့အမိန့်နေလိုက်နာလားမလိုက်နာဘူးလားဆောင်ရွက်နိုင်လားမဆောင်ရွက်နိုင်ဘူးလားဒါကိုပဲကြည့်ရအဲ့တော့ခမားတို့အစိုးရကအေးပြစ်တယ်ဆွဆွဲတာတို့အာစာပြစ်တယ်ဆွဆွဲတာတို့နောက်ဆုံးများကုန်ကုန်ပြောလို့ရှိရင်ဂမ်ဘီယာလာပြစ်တယ်ဆွဆွဲဆွဆွဲခမားတို့အစိုးရပြောတာကိုနိုင်ငံတကာကဘာမှမယုံခမားတို့အစိုးရတကယ်လို့ပွင့်ပွင့်လင်းလင်းနော်ဘယ်လိုပြောမလဲစေတနာမှန်ရှိတယ်ပြဿနာဖြေရှင်းခြင်းနိုင်ငံတကာလေလာစောင့်ကြည့်ရေးအဖွဲ့နိုင်ငံတကာလေလာရေးလေလာစောင့်ကြည့်ရေးအဖွဲ့ကိုခမားတို့အစိုးရကိုယ်တိုင်ကခေါ်ဖို့လိုတယ်ဥပမာနိုင်ငံတကာလေလာစောင့်ကြည့်ရေးအဖွဲ့ဆိုတာအောက်ဆန်းစုကြည်လို့ပေါ့မီးလောင်ဘုံမီးကိုဘုံပြောတဲ့ကိုဟာကိုကိုကြိုက်တဲ့လူကိုဟာကိုစစ်ခိုင်းနေဟာမဟုတ်ဘူးဥမာကုလသမဂ္ဂမှာလက်နဲ့ဆိုင်ရာကျွမ်းကျင်တဲ့လူတွေရှိတယ်ဘယ်အမြောက်ကဘယ်ရပစ်တယ်ဆိုပြီးတော့ကတော့ပါရဲ့သူတို့လေချောင်းနဲ့တိုင်းတာတဲ့ဟာတွေရှိတယ်ဒီလိုအဖွဲ့မျိုးရခိုင်ပြည်နယ်မှာခေါ်ထားဖို့လိုအပ်တယ်သေရင်သူတို့ကိစ္စနဲ့သူတို့ကသူတို့သေသေနိုင်ငံတကာကောင်တွေသေပါစေအမှန်တရားဖြစ်ဖို့အတွက်အစိုးရကကိုဟာကိုဖိတ်ရမယ့်အခြေအနေဖြစ်နေတယ်အဲ့တော့ခမားတို့ဗမာပြည်သူတွေကတည်တည်ချာချာသိဖို့လိုကျွန်တော်ထပ်ပြောဦးမယ်နော်အခုအချိန်မှာအေးရပြင်လဲတာဝန်ကအစိုးရမှာပဲရှိတာအာစာလာပြီးပြင်လဲအစိုးရမှာပဲတာဝန်ရှိတာဂမ်ဘီယာလာပြင်လဲအစိုးရမှာပဲတာဝန်ရှိတယ်ဆိုတာကိုအစိုးရကောင်နေတည်တည်ချာချာသိတယ်စစ်တပ်ကကောင်နေတည်တည်ချာချာသိတယ်အဲ့လိုသိလို့လေဒီကောင်တွေကတတ်တမဲ့ကိုယုံမာပြီးတော့ငါအမီးပြက်လို့ရှိရင်နင်တို့လည်းပြက်ရမယ်ဆိုတော့အမီးပြက်တဲ့ဤစနစ်နဲ့သွားတာတကယ်တကယ်ကြတော့အီအီလည်းအမီးမပြက်ဘူးအီအီကပို့ပြီးတော့ဂုံတိုက်ခါမြင့်မားသွားတယ်အာစာဆိုတာလည်းဘာမှညာမှမသိဘူးခမားတို့အစိုးရကကိုယ်ပြဿနာကိုရှားနေတယ်ဆိုတာခမားတို့ပြည်သူလူထုတည်တည်ချာချာသိဖို့လိုတယ်ကျွန်တော်အစတည်းကပြောသလို ICJ နဲ့ဒေါ်အောင်ဆန်းစုကြည်နဲ့ဘာမှဆိုင်တာမဟုတ်ဘူးတရားဥပဒေကြောင်းကတရားဥပဒေကြောင်းနဲ့သွားမှာတရားဥပဒေကြောင်းနဲ့မသွားဘဲနဲ့ငါမှအရှိန်ဝါရှိတယ်ငါလှုပ်ချင်တာလှုပ်လို့ရတယ်ဆိုပြီးသွားလှုပ်တဲ့အပေါက်ကတရားရုံးကိုမထီမဲ့မြင်လှုပ်တဲ့အပေါက်လို့နိုင်ငံတကာမြင်တယ်ခမားတို့ဗမာပြည်သူတွေကတော့ we stand with Aung San Suu Kyi Aung San Suu Kyi လို့ရင်ဘာမဆိုဖြစ်မယ်ဒါကခမားတို့အတွေးခေါ်နဲ့ခမားတို့လုပ်တဲ့ကိစ္စခမားတို့အတွေးခေါ်နဲ့ခမားတို့ကခမားတို့ထောက်ခံလဲရတယ်စန့်ကျင်လဲရတယ်ကန့်ကွက်လဲရတယ်ဒါကခမားတို့ကိစ္စခမားတို့ကိစ္စကိုဘသူကမှအာကိုကတော့စပြောတာပေါ့မင်းတို့ we stand with Aung San Suu Kyi သွားမလုံနဲ့နော်ပို့ပြီးတော့စိုးမယ်နော်ကြိုပြောအာမရဝီစတဝေအောင်ဆန်းစုကြည်ငါတို့တင်ရတာမဟုတ်ဘူးဘိုလ်ချုပ်ကြီး၃ရောက်နေပါငါတို့ကဓပ်ပုတ်ကိုအောင်ဆန်းစုကြည်ပုံကြီးနဲ့ဖာအာမှာတွဲတင်တယ်လို့ပါတို့ခမားတို့ပြဿနာခမားတို့ကိစ္စခမားတို့ရှင်းနိုင်ငံတကာကသူ့စံငိမ့်စံညွန်းနဲ့သူ့ဟာသူ့တွားနေတာနိုင်ငံတကာကသူ့စံငိမ့်သူ့စံညွန်းနဲ့သူ့ဟာသူ့တွားနေတာကဘာဤပူနွေးလာတယ်အမေရိကန်မလိုက်နာတာအမေရိကန်ကိစ္စအကြောင်မီးသွေးဆိုင်အကြောင်မီးသွေးနဲ့လျက်စစ်ထုတ်တဲ့ဟာတွေရရမယ်။ကြောင်မီးသွေးနဲ့လက်ပတ်နေတဲ့စိတ်ယုံတွေရရမယ်။ကဘာကြီးမကသူ့စည်းကမ်းနဲ့သူ့ဟာသူ့လာတာ။ခမားတို့ဗမာတွေကကိုယ့်ပြဿနာနဲ့ကိုယ့်ဟာကိုရှုပ်နေတာ။မစီမဆိုင်ကိစ္စကိုသွားဆွဲလို့မရဘူး။မစီမဆိုင်ကိစ္စကိုသွားဆွဲလို့ရတာမဟုတ်ဘူး။ကျွန်တော်ခမားတို့ကိုပြောမယ်။ဂျန်နိုဆိုက်ကိစ္စလူမျိုးတုံးတပ်ဖြတ်မှုကိစ္စကိုနေဆန်းလွင်ပြောတာကိုဇာနီပြောတာဒေါ်အောင်ဆန်းစုကြည်ပြောတာရှိတယ်မရှိဘူးမင်းအောင်လိုက်ပြောတာရှိတယ်မရှိဘူးအဲ့ဒီကိစ္စတွေကဘယ်သူမှဘာမှအခုချိန်မှာပြောလို့မရဘူး
ဒေါအောင်ဆန်းစုကြည်ကကျမတို့နိုင်ငံမှာကျွန်တော်ဆိုင်မရှိဘူးပြောလို့လေဘယ်သူမှမယုံဘူးကျွန်တော်တို့ကနေပြီးတော့ကျွန်တော်ဆိုင်ရှိပါတယ်ပြောရင်လေသူတို့စဉ်းစားရင်စဉ်းစားမယ်ဘယ်သူမှမသတ်မှာဘူးကျွန်တော်ဆိုင်တကယ်ရှိတယ်မရှိဘူးဆိုတဲ့ဟာကခမားတို့ကိုအခု ICJ ကဆုံးဖြတ်ထားတဲ့ကိစ္စတွေရှိတယ်အဲ့ဒါပါလေငါတို့ကိုဝင်ရောက်ဗမာပြည်ထဲမှာဝင်ရောက်စစ်ဆေးခွင့်ပေးရမယ်တပ်သေးကအထောက်အထားတွေဖျောက်ဖျက်လို့မရဘူးဒါပေမဲ့ဗမာပြည်မှာကျွန်တော်စိုက်လို့သတ်မှတ်ဖို့က90ရာခိုင်နှုန်းကျင်းနေတယ်လို့ကျွန်တော်တို့ပြောလို့ရအဲ့ဒါတွေကဘာလဲဆိုတော့ဒေါ်အောင်ဆန်းစုကြည်ဆိုတာကဘာပေါ်မှာအတော်ဆုံးအတတ်ဆုံးအတီဆုံးခမားတို့ပြောထားတဲ့စကားအဲ့ဒီအထောက်အထားကိုယူလိုက်ပြီဆိုရင်ဘူးတီတော်မောင်းတော့အဲ့ဒီဒေသမှာဘူဒိုဇာနဲ့ထိုးပြီးလမ်းနေသွားဖောက်တာနော်ဟိုရွာမြေတွေကိုရှင်းပြီးတော့ဘူဒိုဇာထိုးတဲ့ကိစ္စတွေဒေါ်အောင်ဆန်းစုကြည်ကလှုပ်ပြီးသွားပြီလှုပ်ပြီးသွားပြီရိုဟင်ဂျာတွေထောင်ပေါင်းများစွာအသက်ခံပြီးသွားပြီအဲ့ဒီအတွက်ဂျန်ဒိုဆိုက်ဖြစ်ဖို့90ရာခိုင်နှုန်းသေးကြလို့ခမားတို့ဒေါ်အောင်ဆန်းစုကြည်ကိုယ်တိုင်စစ်ရာဇဝတ်မှုရှိနိုင်တယ်လူမျိုးရေးရှင်းလင်းမှုရှိနိုင်တယ်စစ်တပ်ကအလွန်အကျွံအင်အားသုံးနိုင်တယ်ဓာတ်တွေကိုတရားဝင်ထုတ်ပြောလာတာတရားဝင်ထုတ်ပြောလာတာခမားတို့ဗမာပြည်သူလူထုနဲ့စစ်တပ်ကကျူးလွန်တာကိုခမားတို့ကိုဖာသာကိုတွဲမှလာဗမာပြည်သူလူထုကိုဖာသာကိုစဉ်းစားလို့ရတယ်နော်စစ်တပ်ကကျူးလွန်တဲ့ဟာတွေကိုငါတို့ကဘာပဲဖြစ်ဖြစ်အာငါတို့ကဗမာနိုင်ငံသားတွေအာစစ်တပ်ဆိုတာစစ်တပ်မရှိရင်ငါတို့နေလို့မရဘူးခမားတို့အဲ့ဒီလိုမျိုးနဲ့ကိုယ်ပြဿနာကိုရှာမယ်ဆိုရင်ငါတို့ဗမာတိုင်းရင်းသားတစ်မျိုးတည်းမဟုတ်ဘူးနော်ငါတို့ဗမာတိုင်းရင်းသားတစ်မျိုးတည်းမဟုတ်ဘူးဗမာပြည်မှာလူမျိုးပေါင်းစုံနေတာငါတို့တွေတခြားလူတွေကိုလည်းထဲ့ပြီးတော့စဉ်းစားရမယ်ဆိုတဲ့ကိစ္စမျိုးကိုယ့်ဘာသာကိုစဉ်းစားဖို့လိုလားဒါကခမားတို့နိုင်ငံရေးရေချေတိတ်မြင့်တဲ့ဗမာနိုင်ငံသားတွေကိုကျွန်တော်တို့ကရှင်းပြရမလို့နိုင်ငံရေးရေချေတိတ်မြင့်နေတဲ့ဗမာနိုင်ငံသားတွေကိုရှင်းပြရမလို့ကိုယ်ပြဿနာကိုယ့်ဟာကိုရှင်းရတော့မယ်ကိစ္စဖြစ်သွားတယ်အဲ့ဒီဂျာတယ်မှာမှခမားတို့ကျွန်တော်တွက်ပြရတဲ့15မဲ2မဲ15မဲ2မဲဒါပေမဲ့အခုက15မဲ2မဲတောင်မဟုတ်ဘူးရိုဟင်ဂျာတွေဘက်က18မဲအပြည့်ရအဲ့ဒီ18မဲကသိပ်ပြီးတော့ဗမာပြည်အတွက်ပို့ပြီးရှက်ဖို့ကောင်းတယ်ငါတို့ခန့်ထားတဲ့ယာယီတရားသူကြီးကလည်းဟိုဘက်ကိုမဲပေးတယ်တရုတ်တရားသူကြီးကလည်းဟိုဘက်ကိုမဲပေးတယ်ဒါကဗမာတွေရှစ်ရှစ်လင်းလင်းသိဖို့လိုသွားပြီဝီစတန်ဝေအောင်ဆန်းစုကြည်တွေလည်းတေးသေးချာချာတီးဖို့လိုသွားပြီခမားတို့ဒေါ်အောင်ဆန်းစုကြည်လူရွေးမမှားပါဘူးလူရွေးမှန်ဒေါ်အောင်ဆန်းစုကြည်အစိုးရလူရွေးမှားတာမဟုတ်ဘူးလူရွေးမှန်တယ်လူတိုင်းကပတ်စံလိုချင်တယ်ပတ်စံလိုချင်တဲ့လူကိုပတ်စံပေးငှားတယ်ဒါကပြီးသွားပြီဒါကပြောစရာမလိုဘူးပြောစရာလိုလာတာကဘာလဲဆိုတော့သဘောတူတာနဲ့သဘောတူညီမှုမှာလက်မှတ်ထိုးပြီးတော့မှဟိုပြောဒီပြောရှောက်ပြောတဲ့အတွက်ခမားတို့မဟာမိတ်တရုတ်လဲပြဿနာပိုကြီးတယ်မဟာမိတ်တရုတ်လဲပြဿနာပိုကြီးသွားတယ်အဲ့ဒါဘာလဲဆိုတော့ ICJ မှာဒုတိယတရားသူကြီးချုပ်လုပ်နေတဲ့အမျိုးသမီးကတရုတ်မှာတရုတ်နိုင်ငံသားပညာရှင်ပြည်ပြည်သူသမိုင်းသူရေးဖို့အတွက်သဘောတူတယ်ဆိုပြီးလက်မှတ်ထိုးတယ်တရုတ်ပြည်ထဲမှာရှိနေတဲ့သူ့မိသားစုကိုချိန်ချောက်မှုတွေရှိနေတယ်အန္တရာယ်တွေရှိနေတယ်ဆိုတာကိုပြဖို့အတွက်ကျမအမြင်ကတော့ဂျန်ဒိုဆိုက်မဖြစ်နိုင်ပါဘူးဆိုပြီးထုတ်ပြောတယ်အဲ့ဒါခမားတို့မဟာမိတ်တရုတ်နိုင်ငံကိုအဲ့ဒီမိမကအမြင်ထုတ်ပြောလိုက်တဲ့အတွက်ပို့ပြီးတော့ထိခိုက်စေတဲ့အကြောင်းအရာတွေဖြစ်လာဒါ ਉਹ လေဗမာပြည်သူနိုင်ငံရေးရေချိန်မြင့်နေတဲ့ဗမာပြည်သူလူထုကတည်တည်ချာချာသိမှာပါကျွန်တော်ထပ်ပြောပါဦးမယ်နော်
ဟိုမိမသဘောတူတယ်ဆိုပြီးတော့ဒီအတိုင်းနေလိုက်လို့ရှိရင်ဘာမှပြဿနာမရှိဘူးအဲ့ဒီဒုတိယတရားသူကြီးကသူ့ရဲ့ opinion မှာသူ့အမြင်ကိုသူထုတ်ပြီးပြောလိုက်တဲ့အခါခမည်းတော်မဟာမိတ်တရုတ်နိုင်ငံမှာပြဿနာတွေတက်တယ်အဲ့ဒါဘာလဲဆိုတော့ဒီမိမရဲ့မိသားစုကိုတရုတ်အစိုးရကဘလောက်ချိန်းချောင်းနေလဲဒီမိမရဲ့အတိုင်းဝိုင်းကိုတရုတ်အစိုးရကဘလောက်ဖိအားပေးနေသလဲဒီအမျိုးသမီးရဲ့အသက်အန္တရာယ်ကိုပါတရုတ်အစိုးရကဖိအားပေးနေသလားအဲ့ဒါ ICJ နောက်ဆက်တွဲအပြင်မှာခမားတို့ဗမာပြည်အတွက်ပို့ပြီးတော့ဖိအားတွေရောက်စီမဲ့အကြောင်းဆိုတာနိုင်ငံရေးရေချိန်မြင့်တဲ့ဗမာနိုင်ငံသားကြီးတွေ We stand with Aung San Suu Kyi တွေ NLD အစိုးရလို့ခေါ်တဲ့ Aung San Suu Kyi အစိုးရစစ်တပ်အစိုးရပါသေသေချာချာသိဖို့လို့စစ်တပ်အစိုးရပါသေသေချာချာသိဖို့လို့တယ်ပညာရှင်ဖြစ်တယ်ဒီ ICJ သမိုင်းမှာသုံးမဲတဲ့နဲ့ရလို့18မဲဆိုတော့ကိုမဲရမှာနိုင်မှာကိုမဲရမှာနိုင်မှာကိုမဲကျင်းနေနေတဲ့အတော့တရုတ်ဖြစ်ဖြစ်ဂျာမနီကယာယီခန့်နဲ့တရားသူကြီးဖြစ်ဖြစ်သူတို့သိတယ်ငါတို့ကန့်ကွက်မဲပေးလိုက်လို့ရှိရင်ငါတို့နှစ်ယောက်ထဲကျန်တယ်အဲ့ဒီငါတို့နှစ်ယောက်ထဲဖြစ်သွားရင်ကမ္ဘာသမိုင်းမှာငါတို့ဟာပတ်ဆံရရင်ဘာမဆိုလုပ်တယ်ပတ်ဆံရရင်ဘာမဆိုလုပ်တယ်ဒီပြဿနာတွေကနောက်ဆက်တွဲဖြစ်လာမယ့်ကိစ္စတွေအဲ့ဒီဟာကခမားတို့ဗမာပြည်နဲ့ဘာမှမဆိုင်တော့ဘူးသူတို့ဘဝတွေကိုသူတို့ရင်းရတော့အဲ့တော့သူတို့ဘဝကိုသူတို့မရင်းဘူးခမားတို့ပတ်စံပဲ့ပေမပေးပေတခါတခါကြတော့သူတို့ဂုံသိက္ခာကိုသူတို့ရွေးလိုက်ရအဲ့ဒါလေနိုင်ငံရေးရေချိန်မြင့်နဲ့ဒေါ်အောင်ဆန်းစုကြည်ကိုထောက်ခံကြတယ်လူမျိုးရေးဘာသာရေးသိပ်ပြီးတော့ခွဲခြားကျင်ကြတဲ့ဗမာတွေတိကြမှာပါဒါဟာ ICJ ရဲ့နောက်ဆက်တွဲတွေဟာ ICJ ရဲ့နောက်ဆက်တွဲတွေဟာဗမာပြည်အတွက်မျှော်မှန်းထားလို့မရတဲ့ကျွန်တော်တို့တွက်ချက်လို့မရတဲ့အကျိုးဆက်တွေအများကြီးဖြစ်လာနိုင်တယ်အဲ့ဒီအကျိုးဆက်တွေကကောင်းကျိုးတွေဖြစ်ဖို့ကတော်တော်ကြီးကိုရှာပါတယ်။ဘာဖြစ်လို့ကောင်းကျိုးဖြစ်ဖို့ရှာပါသလဲ။ခမားတို့ဗမာအစိုးရကပြည်သူတွေအပေါ်မှာယိုသားရဲ့လား။ဗမာအစိုးရပြည်သူတွေအပေါ်မှာယိုသားရဲ့လား။ဗမာပြည်ကိုခေါင်းဆောင်နေတဲ့သူတွေကကိုယ်နိုင်ငံကိုကိုချစ်အောင်ဘလို့ပြောမလဲတိုးတက်ဖွံ့ဖြိုးစေခြင်းရဲ့လားဒီကြားထဲမှာခင်ဗျားတို့တွေ့လာပြီစစ်ဘောငုံထားတဲ့ကွန်မြူနီပြတ်တရားအစ1982ဥပဒေကိုပြင်ဖို့လိုလာတယ်ဘာညာတရကအပလာဆိုပြီးတော့အင်တာဗျူးတွေဖြစ်လာတကယ်တကယ်ကြတော့အစိုးရအဆက်ဆက်ကသူတို့အတွက်အစင်ပြေမဲ့အခြေခံဥပဒေတွေအကုန်လုံးကိုသူတို့ယူထားတာခမားတို့ကအများအားပြောတဲ့ပညာတတ်ကြီးတွေပေါ့ဥမမောင်ဆိုလို့ရှိရင်ရှေ့နေပေါ့ဒေါက်တာဥမမောင်ဆိုရင်အင်္ဂလန်မှာဘွဲ့တွေယူလာတာအမေရိကန်မှာဘာဖြစ်တယ်ညာဖြစ်တယ်ပေါ့ပြည်သူလူထုကခေါ်တယ်နဖူးပြောင်ပြောင်ဥမောင်မောင်အယူထောင်ကိုပို့လိုက်ပါနဖူးပြောင်ပြောင်ဥမောင်မောင်အယူထောင်ကိုပို့လိုက်ပါလားအဲ့ဒါ1988တုန်းကကျောင်းသားတွေလူငယ်တွေတနိုင်ငံလုံးကကြွေးကြော်ခဲ့တဲ့ကိစ္စနဖူးပြောင်ပြောင်ဥမောင်မောင်အယူထောင်ကိုပို့လိုက်ပါတော့အဲ့ချိန်မှာဥမောင်မောင်ကမဆလာအာနာရှင်တွေဥနေဝင်းတို့ပြုတ်ပြီးတော့တက်လာတဲ့အစိုးရတွေပေါ့မဆောင်နိုင်ကြတော့ဘူးလားဒီမိုကရေစီနိုင်ငံတော်ကြီးကိုပျော့ပျော့ပါပါသွားကြရအောင်လေပြောတဲ့ဥမောင်မောင်အာနာရှင်နေအကြိုက်လိုက်ဆွဲပေးထားတဲ့တရားဥပဒေတွေကိုအခုအချိန်ထိဗမာနိုင်ငံသားတွေပြောနေတာရှိ
ရခိုင်တိုင်းရင်းသားတွေဖက်ဒရယ်လိုချင်တဲ့ရခိုင်တိုင်းရင်းသားတွေကိုယ်တိုင်ပြောထားတာရှိတယ်အဲ့ဒါပါလေ1982နိုင်ငံသားဥပဒေရဗမာပြည်ရဲ့ခန္ဓာကြီးလို့1982ဥပဒေနဲ့အညီငါတို့ကစီစစ်ရမယ်လို့1982နိုင်ငံသားဥပဒေမှမရှိရင်ဗမာပြည်မှာလူမျိုးပြောက်သွားမယ်လို့ခင်ဗျားတို့ပြောနေတဲ့ကိစ္စတွေအဲ့ဒါနေဝင်းအစိုးရပြုတ်သွားတယ်နေဝင်းအစိုးရပြုတ်သွားတယ်ဒါပေမဲ့လူမျိုးကြီးဝါဒကိုကျင့်သုံးကျင်တဲ့ဗမာခေါင်းဆောင်တွေက1982ဥပဒေကြတော့ဖြုတ်မပြစ်ဘူးသူတို့ကဆက်ယူလာတယ်2008အခြေခံဥပဒေကိုနှစ်ပေါင်းထောင်သောင်းသိန်းသန်းချီပြီးတော့မစွဲယုံတမယ်ပဲအနှစ်20လောက်စွဲလာတာအဲ့ဒီမှာလဲ1982နိုင်ငံသားဥပဒေထပ်ပြီးတော့ယူလာတာပဲဒါတွေကတိုင်းရင်သားတွေရိုဟင်ဂျာတွေမှမဟုတ်ဘူးတိုင်းရင်သားတွေစွဆွဲတဲ့လူမျိုးကြီးဝါဒဆိုတာအဲ့ဒါတည်တည်ချာချာတိုင်းရင်သားတွေကလူမျိုးကြီးဝါဒလို့စွဆွဲထားတယ်ခံစားရတဲ့ရိုဟင်ဂျာတွေကလူမျိုးတုံးတပ်ဖြတ်မှုလို့စွဆွဲထားတယ်မစီမဆိုင်ကိုဆွဲတာမဟုတ်ဘူးနော်တိုင်းရင်သားအားလုံးကလူမျိုးကြီးဝါဒကိုဗမာတွေကျင့်သုံးတယ်တိုင်းရင်သားအားလုံးနီးပါးကလူမျိုးကြီးဝါဒကိုဗမာတွေကျင့်သုံးတယ်လို့စွပ်စွဲထားပြီးတဲ့နောက်မှာရိုဟင်ဂျာတွေကလူမျိုးတုံးတပ်ဖြတ်မှုနဲ့တရားစွဲရင်အမှုတွေကစင်တူယိုးမာတွေကြီးပဲအမှုတွေကစင်တူယိုးမာတွေကြီးပဲကချင်နေကိုအကုန်မသတ်ဘူးကချင်စာမတင်ခိုင်းဘူးအဲ့ဒါကချင်နေလူမျိုးတုံးမို့ပဲကရင်နေကိုအကုန်မသတ်ဘူးမန်ဝင်းခိုင်တန်းကိုလွတ်တော်မှာတော့မှတင်ပေးထားတယ်။လက်ရှိအစိုးရတရားဥပဒေရုံးနေမှာကရင်ဘာသာစကားနဲ့ပြောခွင့်မရဘူး။အဲ့ဒါကရင်တွေကိုလူမျိုးတုံးတတ်ဖြတ်တာပဲ။ခမားတို့ဗမာတွေကစကားလုံးလှအောင်ပြောတာပါ။လူမျိုးကြီးဝါဒ။ခမားတို့လူမျိုးတုံးတတ်ဖြတ်ထားတာကရင်တွေလည်းပါတယ်၊ရှမ်းတွေလည်းပါတယ်၊မွန်တွေလည်းပါတယ်၊ချင်းတွေလည်းပါတယ်။အကုန်ပါတယ်။ဘယ်တိုင်းရင်သားမှသူတို့ရဲ့ဘာသာစကားမိခင်ဘာသာစကားကိုတရားရုံးမှာပြောခွင့်မရှိဘူးဘာဖြစ်လို့လဲဗမာစကားကိုဗမာစကားကိုတရားဝင်ဘာသာစကားအဖြစ်ပြဋ္ဌာန်းထားခြင်းဗမာပြည်မှာအဲ့ဒါလူမျိုးတုံးစတင်သတ်ဖြတ်မှုရဲ့သတိကံအချက်အလက်တွေလို့ပြောလို့ရအဲ့ဒီစကားကိုပြောရဲဟဲ့အောင်မင်းကဘာကိုကြည့်ပြောတာလဲအမေရိကန်မှာစပိန်စကားပြောဒေသတွေရှိတယ်စပိန်စကားပြောတရားဝင်ဘာသာစကားအဖြစ်သတ်မှတ်ပေးရအဲ့သူတို့ဒေသသူတို့စတိတ်မှာတရားရုံးနေမှာပါစပိန်လိုပြောခွင့်ရှိတယ်အင်္ဂလိပ်လိုပြောတဲ့ကောင်တွေကနားမလည်ဘူးဆိုရင်ကို့ဖာသာကိုကို့ဖာသာကိုစကားပြန်ငှားပြီးနားထောင်ရတယ်ခင်ဗျားတို့ရန်ကုန်တို့မန္တလေးတို့မှာတရားရုံးတွေကဗမာစကားကိုသုံးတာပြဿနာမရှိဘူးကချင်ပြည်နယ်မှာကချင်တယောက်ကအမှုရင်ဆိုင်ကချင်စကားနဲ့ရင်ဆိုင်ခွင့်ရှိလို့ရှိရမယ်သို့တော့ဗမာပြည်မှာမရဘူးနော်ဗမာပြည်မှာမရဘူးမွန်ပြည်နယ်မှာမွန်တယောက်ကမွန်ဘာသာစကားနဲ့တရားရုံးမှာသူဖြည့်ရှင်းခွင့်ရှိရမယ်ဗမာပြည်မှာမရဘူးဒါတွေကငါတို့ဗမာပြည်မှာငါတို့ဟာငါတို့လှုပ်ချင်တာလှုပ်တယ်ငါတို့ဗမာပြည်မှာငါတို့ဟာငါတို့လှုပ်ချင်တာလှုပ်တယ်နိုင်ငံတကာအဲ့ဒီလိုမကြည့်ဘူးမင်းတို့ဗမာလူမျိုးတွေတိုင်းရင်းသားတွေပေါ်မှာစော်ကားနေတယ်အဲ့ဒါတွေကဘာတွေနဲ့သွားဆိုင်လဲဆိုတော့ခမားတို့အောင်ဆန်းစုကြည်ကိုထောက်ခံတဲ့လူတွေကကဘာမကြေတချင်းမဆိုတတ်ရင်အကုန်ဆက်တနတ်နဲ့ဆွဲပြီးတော့ပြစ်တာဆိုတဲ့ဟာတွေကခမားတို့အပေါ်မှာတခုချင်းတခုချင်းတခုချင်းကို့ဖာသာကိုဝန်ခံတဲ့တသက်တွေဖြစ်နေတယ်ကျွန်တော်ထပ်ပြောပါဦးမယ်အမေရိကန်ဥရောပဖင်လန်ဗေနီးယားဖြစ်ဖြစ်ဒုက္ခတွေပဲခိုလုံခိုလုံအမှုပဲကျွလွန်ကျွလွန်ဗမာနိုင်ငံသားတယောက်အမေရိကမှာအမှုဖြစ်တယ်စကားပြန်ခေါ်ပေးရတယ်နော်ဥရောပမှာဗမာနိုင်ငံသားတယောက်အမှုဖြစ်တယ်စကားပြန်ခေါ်ပေးရတယ်နော်ဟုတ်လားမဟုတ်လားအမေရိကမှာမေးကြည့်
စကားပြန်ခေါ်ပေးရတယ်ခင်ဗျားတို့အခုလောက်တာကရခိုင်တိုင်းရင်းသားအဖိုးကြီးအဘဘုံထောင်တက်လာဗမာလိုမေးတာအဖိုးကြီးကရခိုင်လိုဖြေတယ်ဘုံထောင်တက်လာထောင်တက်ကေပေါ့ဥမာသူရခိုင်လိုထောင်တက်ကေထောင်တက်ကေပေါ့ပြီးလဲပြီးတော့သူပြောတဲ့ဘုံက9000နဲ့မြုပ်9000နဲ့မြုပ်ဘာသာစကားခက်ခဲဖြစ်တော့သူထောင်ထဲမှာဆယ်နှစ်သွားနေရတယ်အဲ့ဒါခမားတို့ဗမာတွေလူမျိုးကြီးဝါဒတို့မဟုတ်တိုင်းရင်းသားတွေကိုလူမျိုးတုံးတက်ဖြတ်မှုလူမျိုးရေးရှင်းလင်းမှုတွေရဲ့အမှုထဲမှာအကျုံးဝင်တယ်အဲ့ဒါခမားတို့သွားညင်းလို့မရတော့ဘူးခမားတို့သွားညင်းလို့မရတော့ဘူးအမှုကဖြစ်ပြီးသွားပြီရခိုင်အဖိုးကြီးကဘုံထောင်တက်တဲ့ကေးဆိုရခိုင်လိုပြောတာပေါ့ဟုတ်လားမဟုတ်လားကျွန်တော်မသိဘူးရခိုင်နေကျွန်တော်ကိုပြောရခိုင်အဖိုးကြီးကပြောတယ်ငါဘုံထောင်တက်တဲ့ကေပေါ့ငါမှဘုံတွေလက်လုတ်ဘုံတွေအများကြီးရှိတယ်ပေါ့ငါရွာတရွာလုံးလဲဘုံထောင်တက်တဲ့ကေပေါ့ဒါရခိုင်ပြည်နယ်မှာမနေ့တနေ့ကမှဖြစ်တာအကုန်ဘုံထောင်တက်တဲ့လူကြီးပဲရခိုင်ပြည်နယ်မှာရိုဟင်ဂျာတွေလဲဘုံထောင်တက်တဲ့ကေပဲခမားတို့ကတိုင်းရင်းသားဘာသာစကားကိုနားမလည်ဘူးတိုင်းရင်းသားတွေအပေါ်မှာတံပိုးမထားဘူးဗမာလိုမပြောတတ်ရင်ငါတို့ပြစ်တတ်မယ်ဆိုတော့အတွေးခေါ်နဲ့လာနေတာနိုင်ငံတကာဥပဒေတွေကိုခမားတို့ဟာခမားတို့သိလို့ပဲချိုးဖောက်ချိုးဖောက်မသိလို့ပဲဖြစ်ဖြစ်အဲ့ဒါချိုးဖောက်ပြီးသားဖြစ်နေတယ်အခုကအဖိုးကြီးကဘုံထောင်တတ်တဲ့ကေလက်လွတ်ဘုံတွေအများကြီးပဲကေ तू ကတော့အဲ့မှာကေလိုက်တာပေါ့ဆယ်နှစ်ကြာသွားပြီအော်ဆယ်လထောင်ထဲမှာနေလိုက်ရတယ်ငါဘာကုမမောင်ပြောတယ်ထောင်တက်ရေအဖိုးကြီးဘုံထောင်လာတယ်မလားထောင်တက်ရေထောင်လာတယ်ရေပေါ့ဥပမာအဲ့ဒါခမားတို့အစိုးရဘာလုပ်ရမလဲခမားတို့ပြဿနာဖြေရှင်းခြင်းရေကဲအဖိုးကြီးဘာသာစကားကတော့နားလည်မှုလွဲသွားပြီထောင်ထဲမှာလည်းဟုတ်ထောင်ထဲမှာအချုပ်ထဲမှာဆယ်လားလောက်နေရပြီခမားတို့ကူစားဖို့လိုအပ်တယ်ကူစားဖို့လိုအပ်တယ်ဒီအဖိုးကြီးတွေဒီရွာသား14ယောက်လောက်ကိုခမားတို့ကူစားတဲ့ဟာပြရတော့မယ်တရားမျှတမှုအတွက်သူတို့ကိုခမားတို့မတရားသဖြင့်ဖမ်းလာတာဘာသာစကားတစ်ခုမကျွမ်းကျင်တဲ့အတွက်သူတို့ရေသူတို့မြေသူတို့ဒေသမှာသူတို့ဗမာစကားတက်เสียရမလို့ခမားတို့ဗမာစစ်တပ်ကလာပြီးတော့သူတို့ကိုလည်းစော်ကားတယ်သူတို့ဘာသာစကားကိုလည်းတန်ဖိုးမထားဘူးသူတို့ကိုလည်းလာအနိုင်ကျင့်တဲ့ကိစ္စခမားတို့အစိုးရအောင်ဆန်းစုကြည်ကဒါတွေကိုသိကိုသိတယ်အောက်စဖို့ကျောင်းကထွက်လာတယ်အောင်ဆန်းသမီးဖြစ်နေတယ်ကဘာပေါ်မှာနိုဘယ်ဆုရထားတယ်လူခွေရေးအိုင်ကွန်ဖြစ်နေတယ်ခမားတို့အဲ့ဒါသွားကာကွယ်ပေးလို့မရဘူးခမားတို့အဲ့ဒါသွားကာကွယ်ပေးလို့မရတော့ဘူးအောင်ဆန်းစုကြည်ကဖုန်ကြီးကျောင်းကထွက်လာတဲ့မသီလာရေဆန္ဒကုမာရဆိုရင်ဆန္ဒမာရီတို့ဘာလို့ဆိုရင်ကျွန်တော်တို့ကဖွင့်လွှတ်ပေးလို့ရတယ်ဩသူမသီလာရင်လုံနေတာပဲသူကမေတီလာရင်ပဲဗာတိမာလဲလေမေတီလာရင်ကနေပြီးတော့သူ့အဖေနဲ့ဗမာပြည်ကြီးမှာမိဖုရားဟိုးစားပေါ့ဘယင်မာကြီးဖြစ်လာတာကျွန်တော်တို့ခွင့်လွှတ်ပေးလို့ရတယ်အေအေလည်းခွင့်လွှတ်ပေးလို့ရတယ်အောက်ကျော်ဦးလည်းခွင့်လွှတ်ပေးလို့ရတယ်လန်ဒန်လေဒီမက်ကစ်တီလည်းခွင့်လွှတ်ပေးလို့ရတယ်အကုန်လုံးခွင့်လွှတ်ပေးလို့ရတယ်ဒါပေမဲ့အောင်ဆန်းစုကြည်ကမေတီလာရင်ဟိုဆန္ဒမာရီမဟုတ်ဘူးမေတီလာရင်မဟုတ်ဘူးနိုဘယ်ဆုရှင်အောက်စဖို့ကျောင်းတွက်ကြီးခင်ဗျားတို့ပြောတဲ့ကိစ္စကျွန်တော်ပြောတာတခုမှမပါဘူးလောက်ကြံတာတခုမှမပါဘူးအောက်စဖို့ကျောင်းတွက်ကြီးအောက်စဖို့ကျောင်းတွက်ကြီးကိုချစ်ခဲ့မိလို့အခုတော့တိုင်းပြည်ဒုက္ခရောက်ရပြီပေါ့ဒါဒါခင်ဗျားတို့နှောက်မှဆိုရမယ့်သချင်းနေခင်ဗျားတို့နှောက်မှဆိုရမယ့်သချင်းနေအောက်စဖို့ကျောင်းသူကြီးကိုကြိုက်ခဲ့မိလို့နော်အောက်စဖို့ကျောင်းသူကြီးကိုမဲပေးမိလို့အခုတော့ ICJ မှာဒုက္ခရောက်ရပြီအဲ့ဒါတွေကနှောက်မှဆိုမှာခင်ဗျားတို့စစ်တပ်ကကျူးလွန်ပြီးသွားပြီဒီဟာတွေကိုဘယ်လိုလုပ်မလဲနိုင်ငံတကာကလိုချင်တာအဲ့ဒါပဲအဖဘုံတော်တက်လာထောင်တက်ရေအဖလက်လုတ်ဘုံတွေရှိလားရှိတယ်ရေမင်းတို့တရွာလုံးဘုံတော်တက်လာထောင်တက်ရေအကုန်လုံးတရွာလုံးဖမ်းတရွာလုံးထုခင်ဗျားတို့အဲ့ဒါဘယ်လိုလုပ်ရမလဲခင်ဗျားတို့ပြန်လဲပြုစုပြောထောင်ပေးတာတွေလုပ်ရတော့မယ်ကျွန်တော်တို့မှားသွားတယ်စစ်တပ်ကတောင်းပန်ရမယ်အဘအေးဘာသာစကားအခက်ခဲရှိလို့ကျွန်တော်တို့တွေမှားသွားတယ်
စစ်တပ်ကတောင်းပန်ရမယ်အဲ့ဒီစစ်တပ်ကတောင်းပန်တာလုတ်တဲ့လူတွေကထိုင်ရှိခိုးတဲ့အပြင်မှာကာကွယ်ရေးဦးစီးချုပ်ကကျွန်တော်မှတာဝန်ရှိပါတယ်ဆိုတော့တာဝန်ယူမှုတာဝန်ခံမှုကိုပြရမှာအဲ့ဒါနိုင်ငံတကာကိုဖြည့်ရှင်းအဲ့ဒီလိုဖြည့်ရှင်းရတယ်ကျွန်တော်ထပ်ပြောဦးမယ်နော်နိုင်ငံတကာကိုဖြည့်ရှင်းရင်အဲ့ဒီလိုဖြည့်ရှင်းရတယ်ကာကွယ်ရေးဦးစီးချုပ်ကတာဝန်ခံမဖြည့်ရှင်းရင်တော့မှအဲ့ဒီရခိုင်စစ်ဗျူဟာကိုထိမ့်ချုပ်နေတဲ့လူကကျွန်တော်မှားသွားပါတယ်အဲ့ဒီလိုမျိုးဝန်ခံရတယ်အဲ့ဒီလိုမျိုးတောင်းပန်ရတယ်အဲ့ဒါမျိုးတွေလှုပ်ထားတာမရှိဟိုကမှတ်ထားတာပဲစစ်တပ်ကရခိုင်နေဗမာစကားမတက်လို့ဖမ်းတယ်ချုပ်တယ်ခင်ဗျားတို့သွားညင်းလို့မရဘူးရခိုင်နေဗမာစကားတက်လို့အဖမ်းခံရလားမခံဘူးလားဟုတ်တယ်ဖြစ်စေမဟုတ်တယ်ဖြစ်စေကျွန်တော်တို့ကတော့ထောင်ထဲမှာဆယ်လားနေရတယ်ဆိုတာအဲ့ဒီလူ14ယောက်ကဗီဒီယိုရိုက်မထားလဲသူတို့ကြောကအရိုက်ခံရတဲ့ဒဏ်ရာတွေကိုပြပြီးတော့ဒီမှာနော်ကျွန်တော်တို့ဇော်သေးပြောသလိုဗီဒီယိုရိုက်လို့တော့မရဘူးကျွန်တော်တို့ကြောမှာပဲကြည့်ပါအာဒဏ်ရာတွေဒဏ်ရာတွေဒဏ်ရာတွေခင်ဗျားတို့အစိုးရသွားညင်းလို့မရတော့ဘူးတိုင်းပြည်ကအဲ့လိုခင်ဗျားတို့ကလည်းနိုင်ငံရေးရေကြီးကသိပ်မြင့်နေတဲ့အခါကျတော့ကျွန်တော်တို့ပေါ့ဘယ်လိုပြောမလဲဒီမှာကျွန်တော်တို့ကတော့အယက်သားလေးတွေပါလူဘိန်းလေးတွေပါเนาะဒီမှာရှိနေတဲ့လူတွေကအယက်သားလေးတွေပါလူဘိန်းလေးတွေပါနိုင်ငံရေးရေချိန်မြင့်တဲ့လူတွေကိုကျွန်တော်ကတခွမှမပြောဘူးနိုင်ငံရေးရေချိန်မြင့်တဲ့လူတွေကိုတခွမှမပြောဘူးကျွန်တော်တို့ဒီမှာရှိတဲ့ကျွန်တော် live မှာလာကြည့်နေတဲ့လူတွေကတောသားလေးတွေပါကျွန်တော်တို့ကအယက်သားစကားနဲ့ပဲပြောလို့ရတယ်ဟောဒီမှာ38ပြမင်္ဂလာတရားလဲကျွန်တော်တို့သိမနေဘူးကျွန်တော်တို့ကအယက်သားစကားတွေနဲ့ပဲပြောနေတာသက်ကြီးပူဇော်ပွဲလဲလုပ်နေတာမဟုတ်ဘူးကျွန်တော်ထပ်ပြောဦးမယ်နော်တခါတည်းကြိုပြောထားတာငိမ့်ချမ်းအောင်လိုက်ပြောနေတာတက်ကြီးပူဇော်ပွဲလုပ်နေတာမဟုတ်ဘူး38ပြမင်္ဂလာတရားတွေသင်ပေးနေတာမဟုတ်ဘူးကကြီးခဝေးလက်ထပ်ပြီးသင်ပေးနေတာမဟုတ်ဘူးကျွန်တော်တို့အယက်သားလေးတွေသိအောင်အယက်သားစကားနဲ့ပဲပြောတာဟဲ့ဝေးငါတော့နော်ထိုင်းနိုင်ငံမောဟူသွားတယ်ဟာမစီကြီးလည်းတင်ထားတယ်ရုပ်ရှင်ယုံမှလည်းအများကြီးပဲထိုင်းမလေးတွေကအဲရကုန်ငါတော့အေးနေတာပေါ့အဲရကုန်အေးနေတာတော့မှထိုင်းမလေးတွေကပေါင်လေးတွေဖွေးနေတယ်ဒါကျွန်တော်တို့အယက်သားစကားနဲ့ပြောနေတာ38ပြမင်္ဂလာတရားလည်းမသိဘူးတက်ကြီးပူဇော်ပွဲလည်းမလုပ်ဘူးဟာဒီအဖွာကြီးရကွာမိုက်တယ်ဒီရမှာငါတို့နိုင်ငံအတိုင်းငံကတော့ဒီရမှာဖင်တူးတွေတတ်ထားတယ်ဒီဖွာကြီးကတော့အခုချိန်ထိကျမ်းမာရေးလုပ်နေတုံးပဲဒါမျိုးတွေကိုပြောတာလာပြီးတော့မအာနဲ့အသက်တွေလျှောက်ပြောမနေနဲ့ဒါခင်ဗျားတို့ကိုကြောညာဝင်တာကြောညာဝင်တာကြောညာဝင်တာဒီကိစ္စတွေကခမားတို့ဘလို့ရှင်းမလဲ RF ဖေးမှာပါသွားပြီ RF ဖေးမှာပါသွားပြီเนาะနိုင်ငံတကာသတင်းတွေမှာပါသွားပြီအဲ့ဒီလိုပါသွားတဲ့အတွက်ရိုဟင်ဂျာဆိုရင်ဘလောက်လုံးလိုက်မလဲเนาะဒီကိစ္စခမားတို့ထင်တာသိသလေးရဲ့ဗမာစကားနဲ့ရခိုင်စကားကတော်တော်စင်တယ်ကျွန်တော်တို့ကအကိုကြီးခေါ်ရင်သူတို့ကအကိုချေပေါ့အကိုရှေပေါ့ကြည်တာနဲ့ရှည်တာနဲ့ပဲကွာတာဗမာတွေကအကိုကြီးဒါကို့အကိုကြီးလို့ခေါ်ရရခိုင်တွေကအကိုရှည်ပေါ့သူကရှည်တာဟုတ်ဒါပဲဒီလိုမျိုးဘာသာစကားတူတဲ့လူတွေကိုတော့မှခမားတို့ဗမာစစ်တပ်ကဒီလောက်ရုပ်မာရက်ဆက်ရိုင်းဆိုင်ကြီးအဘအိုးရိုဟင်ဂျာစကားကိုလည်းမပြောတတ်ဘူးကိုသိတာရိုဟင်ဂျာဘိုင်ယန်ဒီလောက်ပဲဘာမှဘာသာစကားမတူတဲ့တိုင်းရင်းသားတွေကိုတတ်တယ်ဆိုရင်ဒါခမားတို့မှာပြဿနာကအကြီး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 ကြီ
ရတာတွေတဲ့အခုပို့ပို့ပြီးတော့ဖြစ်လာခင်ဗျားတို့ကျွန်တော်ပြောမယ်ပွင့်ပွင့်လင်းလင်းပြောတာအခုခင်ဗျားတို့ကျွန်တော် website မှာရှိတဲ့အိုးကျွန်တော် live မှာလာကြည့်နေတဲ့လူတွေအကုန်လုံးကျွန်တော်ပြောခြင်းနဲ့ hey အကောင့်တွေအစ်စ်တွေပြောင်းပပဆက်ဆက်လာစဲကျွန်တော်ပြောခြင်းနဲ့အကြံပေးခြင်းနဲ့နော်ကျွန်တော်မထေးသေးပဲဖြစ်ဖြစ်ဥတင်ထွေးပဲဖြစ်ဖြစ်ကိုကိုပဲဖြစ်ဖြစ်ရခိုင်သားမချေပေါ့ရခိုင်သားမချေပဲဖြစ်အာရကန်သားမချေပဲဖြစ်ဖြစ်က
ကြော်ကောင်းမဖြစ်ဖြစ်ပေါ့ဟေးကျွန်တော်လာဆဲကြပါပပဆက်ဆက်ဆဲဒီမွတ်စလင်ပါဖြစ်တယ်ညာဖြစ်တယ်ဟောပန်းသေးတွေရောပန်းကြီးတွေရောပေါ့ကတော့ပါရဲ့ဟိုသူတို့ကဗမာတွေကခေါ်တာရှိတယ်ဟိုအသားဖြူရင်ပန်းသေးအသားဟိုအသားမင်းပန်းကြီးပေါ့သူတို့တွေပဲသိတယ်ကျွန်တော်လည်းမသိဘူးပန်းသေးတာကြီးတာသူတို့ကလှန်ကြီးမှသိတယ်ကျွန်တော်ဘယ်လိုသွားသိမှာလဲလူတယောက်ခမရဟိုအင်္ဂလိပ်ဖြူဖြူကြီးရလဲကတော့ပါရဲ့မွတ်စလင်ဖြစ်ရင်ဖြစ်နေမယ်အစ္စလာမ်ဘာသာဝင်ဖြစ်ရင်ဖြစ်နေမယ်ဗုဒ္ဓဘာသာဖြစ်ရင်ဖြစ်နေမယ်ကျွန်တော်မသိဘူးဗမာတွေပဲသိတယ်ပန်းသေးတာတို့ပန်းကြီးတာတို့သူတို့ကလာလာလှမ်းကြီးတယ်ဒီကောင်ကပန်းသေးတယ်ဒီကောင်ကပန်းကြီးတယ်ဗမာခဏတာဗမာတွေပြောတာကိုပြောတာသူတို့ကလှမ်းလှမ်းလိုက်ပြီးတော့လှမ်းကြီးတာဒါကပန်းသေးဒါကပန်းကြီးအဲအဲ့လိုမျိုးဟိုကတော့ပါဟိုနှမဟိုနှမကိုယောက်နှမကိုယောက်ျားပေးစားမဲ့ကောင်နေနှမကိုယောက်ျားပေးစားမဲ့ယောက်ဖလိုက်ရှာတဲ့ကောင်နေလို့ဒါကပန်းသေးဒါကပန်းကြီးဒါကပန်းသေးဒါကပန်းကြီးဒါမှဗမာတွေခေါ်တဲ့ဟာကိုပြောတာဗမာတွေခေါ်တဲ့ဟာကိုပြောတာကျွန်တော်ပြောဦးသူကပန်းသေးရင်တရုတ်ပေါ့တရုတ်ဆိုလို့ရှိရင်ဒါသေးတယ်ပေါ့အားတို့ရိုဟင်ဂျာဆိုရင်ပန်းကြီးပေါ့ကွာအကောင်ကြီးပေါ့အကောင်ကြီးတာကိုပြောတာအကောင်ကြီးတာကိုပြောနေတာပန်းသေးတို့ပန်းကြီးတို့ဗမာတွေကလုတ်တတ်တယ်နောက်တော့ဟုတ်ခင်ဗျားတို့မယုံကိုမျိုးကိုရွာမှာသွားမေးကြည့်ပန်းသေးတို့ပန်းကြီးတို့ရှိတယ်တော့ဗမာတွေကလိုက်လှန်ကြည့်တာဒါပန်းသေးဒါပန်းကြီးဒါပန်းသေးဒါပန်းကြီးကဲညီမလေးတို့လည်းစိတ်ကူးမမားနဲ့တော့တို့ကြပန်းသေးတွေပန်းကြီးတွေနဲ့ငါတို့ကပန်းကြီးတို့ကြကိုယ့်ဘာလုံအောင်မဲ့ပြရမှာတရုတ်မျက်နှာပေါက်တဲ့ဒီကောင်ပန်းသေးအမဟုတ်ပန်းကြီးတယ်ပန်းကြီးတယ်ကြောညာဝင်တာကြောညာဝင်เอ้ยเอ้ยဒီမှာတော့ကျွန်တော်ထောက်ခံပေးဦးเนาะရိုဟင်ဂျာတွေထောက်ခံပေးဦးငါတို့ကပန်းကြီးเดี๋ยวนะเออถ้างาปั้นอละปั้นละปั้นเนมบ่อมีนอมาก็บ่ลุเลยเฮียเอาไม่ปั้นจี้บ่เหมียวย่าเดงาปั้นบ่จี้อะโหตะยุดิยาเลยก็เฮียเอาไม่ปั้นเนมงาปั้นอละปั้นอละจนปั้นอละจี้ดาใจเยลุดิจี้ดาจี้ตัวเตเรใจเยลุเตเรจี้ตัวจนตัวปั้นอละทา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 အဲ့ကျွန်တော်လည်းကြီးခင်ဗျားတို့လည်းကြီးဟုတ်ပါပြီနောက်မှာဆက်ပါမယ်အဲ့ဒါတစ်ခေါက်သာလို့